อาตนาดอนนี่2562ปีนี่กอสะตะกระ1300ชิเศษปีนี่นอกนึกละซันเซยะ2562ปีนี่เอบีละ14ยะมานิไดนิตาจีปิยุงนี่ขยายปิยุงนี่မျိုးเนี่ยอัญชันนายวะธรรมดายะตาสนะสินตาจองได้ธรรมระดีมหาธรรมตบะธรรมโยจองน้อยจีတွင်สินจิบะปิโลอติ ยามานิเตคุเตญญังกาลอธุธรรมตะเวอคันนะไนดอกเตอุโสธรณณิเสลละ17ปีอายีสุ่ยมิกัญญีดอกเขนตัมเมสนีดอกดาดอกเทเทจีมิตาสุโรอีอมตะดานะธรรมดานะอภิภิญหอจาอัตโต มโหตระปัญญาศีนิตุอิปัญญาสวาอะไปนิอจองเตยาเดตนาโรดิกะเนญะธรรมะทะเวนขันธะโกชวยพุทธะทะคินสนอมญะพะยาอิมหากรุณากงโกอายุปิกาติจูเผ่สออะตอวนนะปะนามะอาทิตะกัตถะโกยิสุปูโซจิภิสัตติญญะยะออ โยกัปปะโกติหิมิยะปะเมยังกาลังกรณโตติทุกขะราณิเขรังกะโดโลกะหิตายานาโถนะโมมหากรุณิกัตตะตัตตะยอนาโถวินิยะมะสวาตัตตะวะอิฉันนาสีปวาโลละดองดะกงปองคาทะภิญ นาถญีญาจินสินโนมยัพพยาติกัปปะโกติหิปิกรีกวาอิฤตินชาโดภิณโนแลอัปเปเมยันอิฤตัยดาพอพยาจิงหามะสวนไหนมาโตกาลังเลยะตินฉิใต้นิกวาสีจาโตกาลัปปะโลโลกะหิตายะตัตตะโลกะอิอโจสีบะอโลงา อดีตเกราณีองค์สาอัตถ์ฉินและเองาเมตตาจีมาตมีตานินตถาสนิสุญญญีหุเจติฐะเวงาตะอสุอลุนแค่เยนอมุโรโกกรณโตพยาพิยันยิตันจุกุอาถุโตมุยาติภิภิเขรันและฉิเมลุงอัตถะสงฤยะณะลุงเสวันกรออิเปมัญญินโต กระดอบวัดดันนั้นเจ็บพะมะสวายอดดอมุกะยะชาลีภิมหากรุณีกัตตตตะเทวามะยินเวตังเกตุตนาฉิกขิมากรุณาสิ้นผิดดอมุโตดันตนะทัตตวินิยามะสวาตัตตวะอิฉันนาสีบวาโลละดองดะกงปองคาทะภิญนาถามีญาทุสินโนมยัพพยาอา นโมอยู่ที่เปียงเปี่ยวมันโกเลียวฤกรอยู่จูสิขอจินทีอัตถุเบวะดุสิ้นสิไม่ตุยผิดบาสีตะดีมหาธรรมทานุธรรมมโหตระปัญญาศีเนี่ย ตุยปัญญาสวาอาอไปนี่ปัญญาเยสวาอาหาตฉาสวาฤเนี่ยนั่งရှင်จิเมสวยจีมาซုံးลูกดิโลสวยจาซาเวจังกะมาแล้วเวดีไดจาทาเออโลกะมาสวาอาชื่อเนี่ยญาณนี่กู สารกะปาลีတော့มาทုတ်ပြထားတဲ့สวนอาศีတွေຢາတွေကပါဠိတော်ဆိုလို့ရှိရင်နမတေကဘာဟုပလာတယ်လက်ယုံအားလို့ခေါ်တယ်လူတွေကကိုယ့်ရဲ့လက်ယုံကိုအာကိုပြီးတော့လောက်ကြကင်ရတာဖြစ်တယ်လက်ယုံအားဆိုတာလည်းပဲအင်အားတစ်ခုပဲကိုယ့်ရဲ့လက်ယုံကိုအကြောင်းပြုပြီးတော့အမိပြုပြီးတော့ဆွမ်းဆောင်မှုတွေပေးကြတယ်အောင်လာအင်ဆန်းတို့လို့နေမှာပေါ့
leyong ane lebe, noga yu na yu no yara di shiribo, no? Era u bahubala lu kore. Nodaka e adiyagaro, bokabala lu kore. Nuriye pensai mu, siwa usariya lebe, e adikube. Adoyo mugen kaisa, muichi pila ilushi, dumyo tohne, dhaltu swa adikulo solo. Muichi ne kawe lulu yare, eri muichi tana halebe, swa apire yadikupse terelo. Tari ule, dong cha biro, luria, loka jigo na yujare, tana e ane pi biro lebe kwa na yana ne, dale e adikulo biora le, pshete. No? Not a kuara baroso, a missa palazzo. A bon dini, eh ah. Shimmy in his solution. Ti mimuda. Pinyashi, madi, swan alo de lo solubo. A jambiri, a mudangoni, she de bugu haleve. A kakeri, no miao yo mio maga. Omwe liliu yach sinaina da man neve. Dajamo misa bala sore. Tamanuri jaro upon demo, no? Shimeyeni jaro mudan nebo. Mudangon shilushi. Do ye omyemuga, trefu saunai. O megon segoni, mya shire luhalebe. Yaya kakeri ujo lohane. Tago a misa bala lo korebo. Era lebe chimare swa adaku lo solure. Now the kuaro abhi sisa pala. Abhi sisa sore tebega. Myoyo miyama chen sore tebe. Myoyo kaune boguri ha lebe. Alu liyao pedua. Shein wa shin. Myoyo ka miyama ni di dwe chao. Chane boguri poma. Nay, you nine, Jane Boguria, low leo canya, you de nichard. Sacquacha moose in it, Gigi, she de, any and nanga no ham your jarro. Mew you sore con aha, lunchy margo. Mew you nija dying di bogua, tedaya would draw cane. Pelope, dodo. Pelope, bisiosa, chana, chana. Blaupe bondi ni gong gong. Miu yu ga tadam cha wu sui, eri bo kwa tinge ni la. Miu yu ne bata bi tinge. Taja mu abhise sa pala sore. Miya de miu yu ma pia de sui, alu liya miya de bang la biro, tadam ya, tadam cha ni la pshit. Tu kine tu po de ya. Eri lu, loka ma, Swan ari chimare pala de murema, no songaro, pinya pala vepsede. Alongu chongo miro chileme solushi. Janet bladi, blaube gongo, pinya blaha. Swan a temeso mepsede, maya papsede. Eteme bahubalas, leyo aha, and yanzong in alu solurebo. Pinya blagaro, a mien zong en aalu, tru tamate. Dajamo, di pinya sura, vadama ye chino, pinya swan aari, piwa, tadi song biro chosa ato jam, shit. Logama en aachi maso, omye mugo, trapu song bi, omye mu mandamiago. ปีไหนซะอศีซงอ่ะปัญญาซวนอาตาลิဖြစ်တယ်จันเนซวนอาริကိုအကုန်လုံးကြော်ဖြတ်သွားပြီးတော့ปัญญาซวนอ่ะကတရဖူဆောင်းသွားတယ်သူသူဆိုအောင်มาဖြစ်တယ်ဒါကတေတကုဏဆက်မလာရှိတဲ့အထိပဲဖြစ်တယ်အခုမဟောဒရာပညာရှိဆိုတာ မေတ္တိလာမျိုးသားမဟုတ်ဖဲနဲ့မေတ္တိလာမျိုးရဲ့အပြင်ဘက်ကယဝမစ္စကဆိုတဲ့အရှိယဝမစ္စကယွာရဲ့တမန်အယတ္တတထေသာတဝုမြတာဖြစ်တယ်။သို့သောရှမ်းရှမ်းတောက်အမခံသူရဲ့ပညာစွမ်းကြောင့်မို့လို့
တပည့်အုပ်ချုပ်တဲ့ဘုရင်ကြီးကစပြီးအလေးပြုရတဲ့အနေထားမျိုးရောက်တာဒါပညာစွမ်းအားပဲသူဟာတဏ္ဂုံနေကြီးမလို့လည်းမဟုတ်ဘူးနော်မြို့မြတ်လို့လည်းမဟုတ်ဘူးတကယ်ကတော့ပညာစွမ်းအားပဲဖြစ်တယ်ဒါကြောင့်မဟောဒရပန္တိတမဟောဒရပညာရှိလို့ ပမာရီကတော့မဟောဆိုပြီးတော့သုံးလေးရှိတယ်နော်ပါဠိစာပေအမှန်တိုင်းဆိုရင်မဟောဒရမဟာဩဒရစွန့်ဤထက်သောဆေးတော့ဆေးရဲ့ပိုင်ရှင်ဝေဖွာလာတဲ့အခါမှာလက်ထဲမှာစွန့်ထက်တဲ့ဆေးတော်ကလေးဆုတ်ကိုင်းပြီးတော့မွေးဖွာလာသူဖြစ်လို့မဟောဒရဆိုတဲ့နာမည်ရရှိထားတာပဲဖြစ်တယ်မျိုးယိုးနာမည်မဟုတ်ဘူး သူရဲ့ထူးခြားချက်တစ်ခုကိုကြောင်းပြပြီးမဟောတတလို့ခေါ်တယ်။အေးအသက်အရွယ်လွန်မင်းငယ်လို့ကလေးသူငယ်ဘဝခုနှစ်ရွယ်များသာရှိတော်လည်းပဲ။တမန်လူကြီးတွေတောင်မသိတဲ့အရာမျိုးကိုသိနိုင်စွမ်းရှိနေတာသူရဲ့ပညာစွမ်းအားဟာအမခန့်ရှိလာပါတယ်ပေါ့။ တော့တရားစီရင်ပြီးဆုံးဖြတ်ပုံဟာဒီမိုကရေစီကြကြနီးနဲ့သူဆုံးဖြတ်တာပဲသူ့အနေနဲ့လူတယောက်ပေါ်မှာဒီလူဟာလူကောင်းဒီလူဟာတခိုးဆိုတာအကဲခတ်ကြည့်ုံနဲ့သိနိုင်တော့လဲပဲသူဟာအထောက်ထားမပြပဲနဲ့ဆုံးဖြတ်ချက်မပေးခဲ့ဘူးလက်တွေ့ကြတဲ့ထောက်ထားတစ်ခုကိုပြသပြီးလူတို့ကိုမေးမြန်းလိုက်တယ် ဘသူဟာတခိုးဘသူဟာပိုင်ရှင်ဖြစ်နိုင်တယ်လဲဆိုတာတရားစီရင်ဆုံးဖြတ်တဲ့အခါမှာသူကိုယ်တိုင်သူသဘောချသူဆုံးဖြတ်တာမဟုတ်ဖဲနဲ့လာရောက်ချင်းရှုကြတဲ့လူလူတွေရဲ့ဆုံးဖြတ်ချက်သဘောမျိုးဖြစ်အောင်ကြောင်းကျိုးစီလျော်ညင်ညွတ်တဲ့အကြောင်းပြရတဲ့နဲ့နွားပိုင်ရှင်နဲ့နွားတခိုးကိုခွဲခြားပြလိုက်တာပဲဖြစ်တယ်အကယ်၍သာအဂတိလိုက်လိုက်မယ်ဆိုလို့ရှင် နွားတခိုးကလက်ထိုးလိုက်တာနဲ့တပြိုင်နက်တရားကပြောင်းပြီးပြောင်းပြန်ဖြစ်သွားနိုင်သေးတယ်ပေါ့အခုကကျတော့လက်ထိုးလို့မရဘူးသူတို့နှစ်ယောက်ရဲ့အပြောဆိုပေါ်မှာမူတည်လိုက်တယ်နွားပိုင်ရှင်ကနွားကိုပါကြွေးလဲမျက်ဖက်ကြွေးတယ်နွားတခိုးကအထက်တန်းကြကြနဲ့သူ့အိမ်ငွေနဲ့နွားပါဆိုပြီးသူကနွားတွေကိုရာကူးတိုက်တယ်တဲ့ နှမ်းမှုန့်စားသည်အဆင့်တန်းမြင့်မြင့်နွားတွေကိုကျွေးတယ်လို့သူပြောလိုက်တယ်အဲ့ဒီမှာတွင်ပဲနွားပိုက်ထဲရောက်နေတဲ့ပစ္စည်းကနှမျိုးဖြစ်သွားပြီဘသူစကားမှန်တယ်လဲဆိုတာဒီမိုကရေစီကြကြယုတ်တိကြကြနော်နွားကိုဝန်းရှောင်းအောင်လုပ်ပြီးတော့ပြသလိုက်တာဒါသူ့ရဲ့ပညာစွမ်းအားပဲဘသူကငြင်းလို့မရဘူးလေဘသူကငြင်းလို့မရဘူးလက်တွေ့နဲ့ကဲနွားရဲ့ နွားကိုဝင်းရှောင်းအောင်လုံးလိုက်တဲ့အခါမှာနွားရဲ့ဝန်ပိုက်ထဲကထွက်လာတဲ့အစာကိုဓာတ်ခွဲကြည့်လိုက်တဲ့အခါမှာနှမ်းမုံတို့မယောတို့ဒီရာခုတို့ဆိုတာတစ်ခုမှမပါဘူးပါရိပါတော့မြက်ဖက်ပါဒီရင်အေးစစ်တယ်လို့စစ်လိုက်တာဟုတ်တာအမှန်တမ်းခင်မိတဲ့နီးစနစ်လို့ပြောမှာဒါနွားစားထားတဲ့အစာကိုစစ်ဆေးလိုက်ခြင်းအဖြစ် ဘသူပြောတာနဲ့ကိုက်ကြီးတယ်လဲဆိုတာကိုအခြေခံပြီးတော့လူထုကိုမေးလိုက်တယ်ဘသူစကားကမှန်တယ်လဲဆိုမြေကျွေးတယ်ဆိုတဲ့လူစကားမှန်ပါတယ်ဒါဒီမိုကရေစီနေချာလို့ခေါ်တယ်။အများလူထုကထောက်ခံလိုက်တာအဲ့ဒီထောက်ခံချက်အရနွားတစ်ခိုးဟာပြစ်ဒဏ်ကျသွားတယ်သူကိုခိုးသလားမခိုးဘူးလားလို့ မိမြန်တဲ့အခါမှာဒီအချိန်မှာရှောင်တင်းပြီးတော့လိမ့်လိမ့်လှိပြားလို့မရတော့သည့်အဆုံးမှာဝန်ခံချက်ပေးလိုက်ရတယ်လက်မှတ်ထိုးလိုက်ရတယ်ပေါ့သူခိုးပါတယ်ဆိုအဲ့ဒီမှာပြစ်ဒဏ်ကျတော့ဒါမဟောဒရာပညာရှိရဲ့နွားတရားစီရင်ဖြတ်ထုံးမဲ့ဖြစ်တယ်ပေါ့ဒါအဲ့ဒါမှတ်သားစားထရာကောင်းတယ်လောကကြီးမှာအလားတူကိစ္စတွေရှိတယ်အများကြီးပဲအဲ့ဒါလို့အလားတူကိစ္စမျိုးတွေဟာ သူရဲ့စဉ်းစားတွေးခေါ်မှုသူရဲ့လောက်ကန်ဆောင်ရွက်မှုတွေဟာ
ဘယ်လိုမှညင်းလို့မရအောင်ဒီတဲခန့်ကိုယ်တိုင်ကညင်းလို့မရအောင်ဖြောင်းချက်ပေးရတဲ့အနေထားမျိုးရောက်တည်ထီအောင်သူဟာဆွမ်းဆောင်မှုပေးခဲ့တာဒီတဲ့တေချာတာမရှိဘူးပေါ့နော်ဒါကြောင့်မို့မောဒရာပညာရှိဟာအသက်အရွယ်နဲ့မလိုက်အောင်စင်စာတွေးခေါ်မှုအသိဉာဏ်ဟာမြင့်မားတယ်လို့လူဆိုတာအသိဉာဏ်ဟာအသက်အရွယ်နဲ့လည်းမဆိုင်ဘူး အမျိုးနဲ့လည်းမဆိုင်ဘူးပြညာတဏ္ဍာကုန်နဲ့လည်းမဆိုင်ဘူးမျိုးရိုးနဲ့လည်းမဆိုင်ဘူးပါနဲ့ဆိုင်တော့ဆိုရင်ကိုယ့်ရဲ့ပညာရနေပဲစွန့်ရည်နေပဲဆိုင်နေပေါ့ဒါကြောင့်မို့ပညာမလားဟာမြင်ဆုံးဖြစ်တယ်လို့ကဲဒီကနေ့တရားစီရင်ဖြတ်ထုံးမှုလေးတွေဟာစိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုဆက်ပြောအောင်အားလုံးဟာတရားစီရင်ချက်ပေးလိုက်တာကြေတနာလေးတွေအားလုံး သူဖြည့်ရှင်းပုံလေးတွေကတဘာဝအမတ္တမကြတော့ဒုတိယသူ့ရဲ့ဖြတ်ထုံးကိုသဘောကျလို့ဒုတိယရောက်လာတဲ့အမှုကဘာလဲလို့ဆိုရင်သူ့ယုံကိုရောက်လာပြီးတော့အငင်းပွားတဲ့လူတွေရောက်လာတော့ဘာရောက်တော့ဆိုရင်ဒီငွေကြေးတနာမပြေဆုံးတဲ့ပုဂ္ဂိုလ်တွေဟာပလဲလုံးတို့ ပလဲသွေတွေကိုဝယ်ဖို့ရမတတ်နိုင်ဘူးလေပင်အလှဆင်ញင်ရတယ်အမျိုးသမီးတွေဆိုတော့ဝတ်စားဆင်ရင်လှုပ်ချင်ကြတယ်လေပင်ကိုလှလှပပလေးပလဲကုန်းနဲ့ဆွဲခြင်းနဲ့ရွှေဆွဲကြိုးလေးဆွဲခြင်းနဲ့သို့တော်ငွေကြီးတနာကမတတ်နိုင်တဲ့အခါကျတော့ဆင်းရတဲ့အမျိုးသမီးတယောက်ဟာဘာလုပ်တော့ဆိုရင်ရောင်းဆုံးခြေလုံးလေးတွေကိုပလဲသွေခြေလုံးလေးတွေကိုလှုပ်ပြီးတော့ လေဆွဲကုန်းလေးလှုပ်ပြီးလေပင်အလှဆွဲထားတယ်။နော်လေပင်အလှဆွဲထားတယ်။အဲ့ဒီအလှဆွဲထားတဲ့ဒီခြေနဲ့လှုပ်ထားတဲ့လေဆွဲတန်းစာလေးကိုသူတမက်တမောဆင်ရင်ပြီးနေတဲ့အမျိုးသမီးပေါ့။တနေ့ကျတော့သူ့လိုငယ်ရွယ်သူအမျိုးသမီးတယောက်နဲ့အဲ့ဒီခြေနဲ့လှုပ်ထားတဲ့ လီဆွဲတန်းစာနဲ့ပတ်သက်ပြီးသူ့ပိုင်း၅ပိုင်းအငင်းပွားမှုဖြစ်ပေါ်လာတယ်။သူ့ပိုင်း၅ပိုင်းအငင်းပွားဖြစ်ပေါ်လာ။ဖြစ်တာကဘလို့ဖြစ်တုံးလို့ဆိုတော့သူကဒီမဟောဒရာပညာရှိရဲ့ရေကန်ကြီးနာရောက်တဲ့အခါကျတော့လမ်းလျှောက်လာရတော့အိုက်တာနဲ့အဲ့ဒီမှာရေချိုးခြင်းစိတ်ပေါက်လာ။ရေချိုးခြင်းစိတ်ပေါက်လာလို့သူပါလာတဲ့အဝတ်ကလေးကိုချွတ် လေပင်ကရောင်းဆုံးဒီလေဆွဲတန်းစာလေးကိုချွတ်ပြီးတော့အဝတ်ပေါ်မှာပုံထားအဝတ်ပေါ်မှာတင်ထားပြီးတော့ရေကန်နဲ့ဆင်ပြီးရေချိုးတယ်အဲရေချိုးနေတဲ့အချိန်မှာအမျိုးသမီးငယ်တယောက်ရောက်လာပြီးတော့အမျိုးသမီးတွေရဲ့ထုံတန်းစင်လာအတိုင်းပေါ့လှလှလေးမြင်လိုက်တဲ့အခါကျတော့ဟဲ့လေဆွဲလေးကလှလိုက်တာ ဘလို့ဘသူလှုပ်ထားတာတော့ဘလို့လှုပ်ထားတာတော့ကင်ကြီးအောင်မယ်တော့ဆိုအဲကင်ကြီးကင်ကြီးရတယ်ဒါလေးမျိုးလှုပ်ချင်လိုက်တာခြေရှိလို့ရှိရင်လှုပ်လို့ရတာပဲသူလည်းလှုပ်အောင်မယ်ဒါကြောင့်မို့သူ့လင်ပင်လေးနဲ့တော်မတော်စွတ်ကြည့်ချင်မှသေးတယ်ဆိုတော့ဟောလဲသဘောကောင်းတော့စွတ်ကြည့်လိုက်ပါလို့ဆိုစွတ်ကြည့်ပြီးတော့လေပင်လေးမော့ပြီးကြောက်ကြောက်လေးလမ်းလျှောက်ကြည့်ချင်လိုက်သေးတာအဲ့ဒါအဲ
ပြန်ချမထားခဲ့ပဲနဲ့ပလဲတဲ့ဒီလေဆွဲတန်းသားလေးကိုဝုတ်ပြီးယူသွားတော့ဟိုထက်ကငါဘာလို့ယူသွားတာတော့ဆိုပြီးတော့ရေထဲကနေအလင်းမြန်တက်လို့အဝတ်ပါလဲပြီးနောက်ကနေလိုက်တာငါဟာဘာလို့ယူတာတော့ငါဟာဘာလို့ယူတာတော့ဆိုတဲ့အခါကျတော့ဒါနဲ့ဟာမဟုတ်ဘူးငါလည်းပဲမှရှိနေတယ်ငါပစ္စည်းနင်းနေမဆိုင်ဘူးနင်းဟာတခြားဟာနေမှလို့ပြောင်းလဲနေတာပေါ့နော် ကိုယ့်ရဲ့ဒီပေါင်ချိန်တို့လို့ပြောင်းလိမ့်တာကလည်းအများကြီးရှိတာပေါ့နော်ပြောင်းလိမ့်ပြောင်းလိမ့်ဆိုတာအဲ့ဒါပဲတကယ်ကိုလိမ့်လိုက်တာသူကကုလေးရင်ယူသွားပြီးတော့အဲ့ဒါသူ့ပိုင်းတာပါသူ့လည်းပဲမှရှိတာသူ့ပိုင်းနေတာပေါ့ဆိုပြီးပြောင်းလိမ့်တာအဲ့ဒါလို့ပြောင်းလိမ့်ပြီးတော့ဒီအမှုဟာမဟောတရာပညာရှိရဲ့ဝိနည်းဆရာဌာနကိုရောက်လာတယ်ရောက်လာတဲ့အခါကျတော့
Terus ni yau ye, piawon sobon, hampan cira neve luriha, berdua pensiun, berdua tak khusyura, mahu terapinya siatir. Toto lewe tu tu mana somsha lai loh sih, demokrasi nilan cama mahu hu, tanya mulu, cawon cju alu lekhan nai lau dek chatong dekhu tu, somsha boh dek, milai dek, tiaw si kue biro mil, di le sue tazago. Kamiaga panan dari lain dale, korai mewdumi ku milai dah, siulai dah mewdumi. Tuhan nanda zong lain mana ere tu apsir, nanda zong lain mana, nanda zong ni mui tong thare ere. Tapi pasien mewdumi ku milai dah kajaro, pasien se mewdumi ya, tu mangui cerita nama dah naik mule dalih dah mampu nejo sabi lalu thara. Being good, ban nan, the mube to ha. Tea nan lay down, tom one, I barrel. Being good, popa, sorry. Uba the gabby, ban, and nan lay the cube to pay, I marry. Holo, nanda so, Massopian, I babu, look yon. Taduros a garnacu, tea you tare, alo jaja, and all of yobi. To chaton lobomar. A nan can go net. ชัวร์เลยก็ดูเดียวก็ขอขอไปแล้วที่ลิซเวตันซาลีกูยิ่งกว่าเท่ๆเลยเท่ไปแล้วอันนั้นขังใครเนี่ยพานั่นยาดองซ้ออันนั้นขังกองเนี่ยรู้อะอันนั้นอะไรรู้ได้กองน้ำหูนู้นนักเขาไปนี่เลยรู้อะไรอันนั้นยามหูตัวอันนั้นขังกองเนี่ยรู้สุราชีเลยกอบพี่ยาว กาแฟยาวน่ะดอมาเว่กาแฟมีแต่มาสั่งเสียสิเอรีกาแฟมีแต่มาก็ที่กาแฟเย่คุณภาพดีมันมันมันก็ตัวมีสารอากูเลยนั่งกูนักของกองเนี่ยรู้มีใครนั่งใครอ่ะเอรีนั่งกันกองเนี่ยรู้ว่าสีเรามาสินทับีโร่นั่งนี่ทั่วละเลยค่ะมานั่งจีโร่เส้นตัดที่ดามโหดระเป็นยาสี จะนั่งนักของอ่ะนั่งยาดารอปีเองกูปั้นน่ะไม่ยาบาร์เลยนั่นท่าส่งอันนั้นไม่ยาบาบูอันนั้นเนี่ยที่ตุรกีเขาเรียกสกายาเพนน่ะยาละมันนั่นเลยสกาบูมีอะไรด่ะเอเรลูมีอะไรบีโร่น่าท้องนี่เรื่องดูดูไปได้ก็มีเลยแค่ที่ได้สโลชี พี่เองกูปั้นเนี่ยทุ่มวันเนี่ยมีอุตมีกะปั้นเชนลาคนนั้นกะตุกุเรงกะเบียวเรนนั่นน่ะส่งทุ่มหัวมาเรื่อยเบียวเรื่อยตุนั่นน่ะจะช้านั่นจะคุ้มมาไม่เอาพี่เองกูปั้นนั่นจะมีอะไรเบียร์เรื่อยส่งประตูกะเป็นเชนประตูกะตะโคเทนเรื่อยส่งลูดูกะเนี่ยพี่เองกูปั้นนั่นเป็นเชนกะเป็นเชนสิบ้าโหนั่นน่ะส่งลิ้นเชเรื่อยสุดเลยมีอุตมีกะถ้าตุกุระเว็บเชมเอ ดีโมคราซีลูรุอันนี้ท้าวขันไล่ด์เอริจาร์ก็เข้าตลาดมหาบุรุษเบี้ยวสุรอมาเล่นไหนเนาะคนอะไรมีอุดมีอาหอบอะไรคนขันไล่อะไรคนขันไล่ได้ก็น่าจะมีมาลูกบ้านเนี่ยสู้สมาบีโร่ล่ะได้แต่ยาสีเนี่ยท้องมาเอ็มดามาดีจัดดีจาร์เนี่ยสีเนี่ยท้องนักคู่เว็บบ่เนาะ เวลาว่าดีใจดีใจเลยสิ่งทั้งนี้สิ่งไรด่าเอร่าก็อุบลีเรื่อยไปบ่ตีบีลเวรามาโมเป็นเนี่ยชีกันเจ้าอยากจะคือตุบยันยาสว่างอันเนี่ยตัวเลี้ยล่ะพันเนี่ยสมเชื่อมาเลยสุดเลยบ่มาชีกันนะด่าปัญญาสิบชั่วโมงเนาะเอร่าเลี้ยลูกไม่ยาวเอรีเดียมาเลยเว่บ่ได้รับยันยาสิสมเชื่อไปเลยด่า ใจอะไรลูรูไปได้จีอ่ะแต่ฮันโดนเนี่ยเล็กฮันตัวจ้าเอรุลเล็กฮันนายเล็กฮันนายมาบอดรับยินยาสีเอตเรงอุทาวลันนี่เด็กยินยาสีมาจีอ่ะมีเรื่องไปยินสีอุตเรงบุรีเตรงบุรีเลยไปยินยาอ่างอบีบอดรับยินยาสีกูนั่นโอ้ข้อบีโร่จะดูเบจันโลนั่นโอ้เส้นข้อบุมีเรื่องเส้นวันจ้าบีตีนก็มาจีเนี่ย ไดเมนไลได้หัวแต่เราลีเนอร์ปัญญาชีมาขอเราได้บาบูโซลอนได้บาดีเรศเมนีสวีกังเวทฮะ
Singa bayin ni ule kangwa lu shi, bayin a tuwa tu lolo miyahu, no? Bayin ni a lolo miyahu. Ma jiri tu wotu ma lolo yara miyuri shi. Ero kangwa tuwa kangwa do. Di binya shi gu, ko jen no lebe mohotra binya shi gu, nano ko bi yaru bi jen no le, bi kwe miyade hu. Song chi di ra bo sura nebe, song chi jen me kanya, no? Da nga pshatung da ku tu, pshatung. ตะคู่ส่งဖြတ်ချက်ฉะไล่ปอปัญญาตะหาบ่าว่าส่งဖြတ်ချက်ဖြတ်တယ်ဖြတ်ထုံးတစ်ခုပဲနောက်တစ်ခုကပြဿနာတစ်ခုကဘာတော့ဆိုရင်ဝါခွန်းကနေပြီးတော့ချီလုံးဖြစ်အောင်ပထမလှုပ်ကြရတာကိုဝါခွန်းအမြင်ကလေးတွေကိုရစ်တန်နဲ့ရစ်ပြီးယူလိုက်တဲ့အခါမှာချီလုံးလေးတွေဖြစ်လာ အဲ့တော့အမျိုးသမီးတယောက်ကသူကဝါခွင်းဝါခင်းကြီးထဲမှာသူကအလုတ်လုတ်တာဝါခင်းအလုတ်လုတ်ပြီးဝါခင်းကိုစောင့်ရတာနေပြီးဝါပင်ကဝါခွန်းနေပင်အပွင့်ကိုခူးပြီးတော့စောင့်ရင်းနဲ့သူကခြေလုံးရစ်လာခဲ့ဝါမြင်လေးတွေကို ฉีဖြစ်ရအောင်လို့ฉีလုံးนี่ฉีလုံးนี่တစ်ခုဖြစ်အောင်လုပ်လာအဲ့ဒါမှနောက်အထည်ဖြစ်အောင်လုပ်လို့ရတယ်ပထမฉีလုံးนี่ဖြစ်အောင်ရစ်လာခဲ့တာအဲ့တော့ရစ်လာတော့သဘောမှာပြောမယ်ဆိုလို့ရှင်တော့လက်သီးဆုပ်လုံးတော့သူရတာฉีလုံးนี่လက်သီးဆုပ်လုံးတော့ရတာအဲ့ဒီမှာသူလည်းပဲဒါလေးကိုတည်ယူတည်းရအင်ကြီးဖြစ်ဖြစ်ရက်လုတ်ဖို့ အထယ်တခုရက်လုတ်ဖို့ဆိုပြီးတော့ဒီရက်လုံးလေးကိုရှင်ဝင်ပိုက်ပြီးတော့တည်ယူတည်းရယူလာရှူလာပြီးမောဒရာပညာရှိရဲ့ရေကနာရောက်တဲ့အခါမှာရေဆင်းချိုးတယ်ရေချိုးတဲ့အခါမှာခေါနာသူရှင်လုံးလေးကိုအကြီးပေါ်တင်ထားပြီးအောက်ထဲဆင်းရေချိုးတယ်အဲ့ဒီနေ့မှာအမျိုးသမီးတယောက်ရောက်လာပြန်ရောက်လာပြန်တော့ ဟဲ့ခြေလုံးလေးကလည်းကောင်းလိုက်တာဒါလေးကကန်းကြည့်အောင်မနော်တော့ဆိုကန်းကြည့်ပါလို့ပြောကန်းကြည့်ပြီးတော့သူကအမှတ်မှတ်လှတဲ့ခြေလုံးလေးပဲခြေလုံးလေးဖြစ်လာပြီဒါလေးကိုအထည်ရက်လို့ရှင်သက်ကောင်းပါပဲဆိုပြီးပြောပြောဆိုဆိုနဲ့အဲ့ဒီခြေလုံးလေးကိုလစ်သွားတယ် แล้วเล็ดตัวတော့ဟိုကရေချိုးရာနေကြပြရာတက်ပြီးငါခြေလုံးကိုဘာလို့ယူရတော့ငါခြေလုံးဘာလို့ယူရအဲ့နင်းခြေလုံးကတခြားနေမှာဒါငါခြေလုံးဆိုပြောင်းနေမြန်ဟောအဲ့လိုပြောင်းနေရာကနေပြီးတော့တရားယုံရောက်သွားတယ်သူ့ပိုင်ကိုပိုင်ဆိုတဲ့တရားယုံရောက်သွားတယ်ဟိုကလည်းသူ့ဟာဘာလို့ပြောတယ်ဒီဟာလည်းသူ့ဟာဘာလို့လောကကြီးမှာတရားရင်ဆိုင်ရတဲ့ဆိုတာဒါမျိုးပဲလीเนาะတရားရင်ဆိုင်ရတဲ့ဆိုအငင်းပွားလ
ne ha ma lu pyo le kho twa de lu wa le da tu pai na lu pyo byan ai do bdu pai ne so ra ha atan ja ne song phyat pho khet de le ti niya ma pinya tong ya ma phit de ro chi long yit long yit de kha ma atwe ne ga ba khan pi ro yit de le so ra shou wet che de khu be ai da go mohodara pinya shi ga ti de nge da nge de ti de chi long yit pi so lo shin au khan de khu shi ya ai ro tru ne yaw go lu du praita shi ma taya yau ma me de hob pi tu ga le di yit long tu pai ne chi long go tu pai ne ho tyaw ga le pai ne da phin ai di yit long go ba khan pi ro atwe ne ga ba the pi ro yit tha da lo အဲမေးကုန်မေးလိုက်တဲ့အခါကျတော့တယောက်နဲ့တယောက်မတူတော့ဘူး၊ကွဲသွားပြီအဲကျတော့တကယ်ပိုင်ရှင်ကတော့သူကိုယ်တိုင်ရေးလာတာဆိုတော့သူကတခြားမဟုတ်ပါဘူးတဲ့ဝါစေကိုခံပြီးတော့သူရေးလာတာပါဝါယောဓာန်တို့ဝါစေကိုခံပြီးတော့သူရေးလာတာဟိုသူရေးခဲ့တယ်မဟုတ်တဲ့အမျိုးသမီးကတော့ဘာပြောတော့ဆိုရင်တယ်စေကိုအတွင်းကသာပြီးသူရေးလာတာပါလို့ပြောတော့နှစ်ယောက်ကကွဲသွားပြီတယောက်ကဝါစေခံပြီးတော့ဒီခြေလုံးကိုရိတ်ခဲ့ပါတယ်
เดี๋ยวก็เตซี้ကိုခံပြီးတော့ရွက်ခဲ့ပါတယ်ဆိုတော့ကဲကောင်းပြီသူတို့နှစ်ယောက်ကိုအားလုံးပြိဿကြားတဲ့အတိုင်းဘသူဟာမှန်တယ်ဆိုတာခြေလုံးကိုဖြည့်ချကြတယ်ဖြည့်ပြီးတော့ကြည့်လိုက်တဲ့အခါကျတော့အထဲထဲမှာဝါစိတ်ပဲတွေ့တယ်တဲစိတ်မတွေ့ဘူးဟောအเจ้าကသူပြောတဲ့စကားရှင်းတော့မညီသေးအတွက်ကြောင့် ခိုးတဲ့အမျိုးသမီးဟာအဲ့ဒီမှာနေမဲ့သူခိုးတော့ခိုးတယ်နဲ့မိသွားတယ်ဒီမှာကျတော့မောသရပညာရှိကမင်းခိုးတာဟုတ်မဟုတ်မေးလိုက်တဲ့အခါသူဝန်ခံလိုက်ရတယ်သူခိုးလာတာပါအဲ့ဒီနောင်ကိုမခိုးဆုံးမသွန်သင်ပြီးတော့ဒီတရားဖြတ်ထုံးကိုလည်းပဲလူတို့ရှေ့မှောက်မှာအကြောင်းကျိုးစီလျော်စွာသူဟာဖြတ်ထုံးချပေးခဲ့တယ်ပေါ့ပိုင်ရှင်အငင်းပွားမှုပေါ့နော် ချီလုံးလေးတစ်ခုပေါ်မှာပိုင်ရှင်အငြိမ်းပွားမှုကိုအခုလို့မောဒရာပညာရှိရတရားစီရင်ပြီးတော့ဆုံးဖြတ်ခဲ့တယ်တဲ့။နောက်တရားဆွတ်ဆုံမှုတစ်ခုဖြစ်ပေါ်လာပြန်တယ်။ကလေးနဲ့ပတ်သက်ပြီးတော့သူ့သားငါသားဆိုပြီးတော့အမေနှစ်ယောက်ပေါ်လာတယ်ပြဿနာပေါ့နော်။ ခုခေတ်လည်းရှိတာပဲလေဆေးရုံကနေခိုးသွားတယ်တို့ဘာလို့တင်းစားရတယ်မကြွရင်တွေ့ရတယ်သူ့သားပါငါသားပါဆိုပြီးတော့ကလေးလေးနဲ့ပတ်သက်ပြီးတော့အမေနှစ်ယောက်ဖြစ်ပေါ်နေလို့အငင်းပွားတဲ့ပြဿနာတစ်ခုဖြစ်ပေါ်လာခဲ့တယ်အဲ့ဒီအငင်းပွားမှုပြဿနာကိုလည်းပဲပညာရှိမဟောတရာဘယ်ပုံဘသူကမိခင် အရင်ဖြစ်တယ်လေဘသူကခိုးလာသူဖြစ်တယ်လေဆိုတာကိုလက်တွေ့ကြကြဆုံးဖြတ်နိုင်အောင်သူဟာစူးစမ်းတဲ့သူ့ပညာစွမ်းအားနဲ့ထုတ်ဖော်ပြခဲ့တာဖြစ်တယ်ပေါ့ဖြစ်ပုံကတော့အမျိုးသမီးတယောက်ဟာသူ့သားငယ်လေးကိုရင်ခွင်ပိုက်ပြီးတော့ကလေးလေးကိုရေမဟာဒရာတို့ရဲ့ရေခမ်းမှာရေမိုးချုပ်ပေးပြီး အဝစားလေးဝုတ်ပြီးအဝတ်ပုံလေးပေါ်မှာကလေးလေးသိပ်ပြီးသူကိုယ်တိုင်ရေးဆင်းပြီးတော့ချိုးနေတယ်အဲ့ဒီအချိန်မှာအမျိုးသမီးတယောက်ရောက်လာပြန်ရောက်လာပြီးတော့ကလေးလေးကိုကြည့်ပြီးဟဲ့သားလေးကချစ်စရာလေးပဲချီးကြည့်အောင်မနော်သူကလေးလေးကချစ်စရာလေး ခဏချီပြရစေအောင်ဆိုချီအဲကလေးလေးကိုချစ်နိုးနိုးနိုးလေးတိုက်ပြရစေအောင်ဆိုလေတိုက်ပါတိုက်ပါပေါ့ဟိုကတော့သဘောယိုးနဲ့ကိုချီခွင်လည်းပေးတယ်နိုးတိုက်ခွင်လည်းပေးတယ်သူကရေချိုးရဲ့ဖက်ရှိသေးတယ်အဲ့ဒါလို့နိုးတိုက်အောင်မယ်ဆိုပြီးကလေးလေးကိုချော့မြူပြီးတော့ခိုးနှန်းဒီနာသွားတဲ့အောင်ရောင်နဲ့ကလေးလေးကိုချီပြီးတော့ထွက်ခွာသွားတယ်အဲ့တော့ အမေလုံးတဲ့ပုဂ္ဂိုလ်ကရေချိုးခံရေချိုးခံကနေရေချိုးခံကနေရေချိုးခံကနေမြန်မြန်တက်ပြီးတော့သူ့သားဘာလို့ယူသွားတာတုန်းဆိုနောက်ကနေလိုက်ပြီးဟောဟစ်ပြီးတော့ပြောဟောကြတော့ငါသားလေးကိုပဲခေါ်သွားတာတုန်းဆိုဒါနင့်သားမဟုတ်ဘူးတဲ့ငါသားတဲ့ဖြောင်းလိမ့်မြန်ရောနော်ငါသားငါယူသွားတာနင့်သားမဟုတ်ဘူးဆိုပြီးတော့ဖြောင်းနေပြီးအငင်းပွားကြပြန်ရော သူပိုင်ကိုပိုင်သူဟာအမေသူဟာအမေမဟုတ်ဘူးဆိုတာနဲ့ပတ်သက်ပြီးအငင်းပွားတဲ့ပြဿနာတစ်ခုဟာရှုံးရောက်လာပြန်ရောက်လာတဲ့အခါမှာဒီပြဿနာကိုမောဟဒရာပညာရှိကဘယ်လိုဆုံးဖြတ်တော့ဆိုမိခင်နဲ့မိခင်မဟုတ်သူတို့ရဲ့စိတ်နှလုံးသားချင်းဟာမတူညီဘူးအဲ့ဒီမတူညီတဲ့အချက်ကိုအခြေခံပြီးတော့သူကဘယ်လိုဆုံးဖြတ်ကောင်းပြီ သူကလည်းသူ့သားလို့ပြောတယ်ဟိုတယောက်ကလည်းသူ့သားလို့ပြောတယ်ဘယ်သူဟာမိခင်အစ်စ်လဲဆိုခုခေတ်တော့ DNA တို့ဘာလို့စစ်ချင်စစ်မှာပေါ့နော်တန်တရားရှိပါတယ် DNA ကအဲ့တော့မဟောဒရာက DNA မစစ်တော့ဘဲနဲ့ဘာလုပ်လဲဆိုရင်ဟိုဘက်ဒီဘက်မြင်းကလေးတားကလေးလေးကိုမြင်းကလေးတားပြီးမြင်းနှစ်ခုဟိုဘက်ကမြင်းတစ်ထပ်ဒီဘက်ကမြင်းတစ်ထပ်တား အဲ့ဒီမြင်းတစ်ခုရဲ့စကြာမှာကလေးလေးကိုသိခိုင်းချခိုင်းပြီးတော့တယောက်ကခြေတော်ဘက်က
ที่เอากันเล็บกันนี่พี่รอที่กลิ้งลิ้งลุ้นสวยเดือดสวยขอยามยาเรลูกหาไม่เว่ปล่อยได้เนาะสวยลูกยาอ่อนสวยไหนเนี่ยลูกหาไม่เว่สัวถ้าดูยังนี่เป็นยาแต่ดูไม่ร้องสุราตีบุอะไรมาที่อเมลุเตปกุกะดีชิราบะกะสวยบลูมากะเล็บกะสวยคนากะตะคูมากะเล็บกะสวยสวยเลยสวยเลยขาจะรอหัวเราตุยาบุยาด้วยตาส่องสวยนะอเมลุเตนูอะกะลีลีนามาสูเลยกะลีลีอะนาราบ่ชิราบะเดียวกะสวยเล็บกะเดียวกะสวยล้นสวยเดลุสองูราบ่งูเร่ข้าอเมลุเดบุกว่าลุไลกลิ่นนาดวาบีสุราอุติไลตานะลุบีรงูนี่รอดาโหเดียวก็รออเปียงมะเปียซ้วยขอตวาละกลิ่นโหเอริมาลุรุปะยัยตาโกจีไคเนเอตาตวีปอมาณะลงตานุญญะเนตุหาอเมหาอเมเนตะเซ็งเตียนบะดูอะปูนุญญะตะเลลุสุรคนน่ะกะตาลีงูราကိုမကြရက်လို့လွတ်လိုက်ပြီးတော့ငိုကြွေးနေတဲ့အမျိုးသမီးဟာစိတ်နှလုံးနှူးညံ့လို့သူ့ตาလီနာမှာဆိုလို့လွတ်လိုက်တာအဲ့ဒါကအမေရင်ခုနကခိုးတဲ့အမျိုးသမီးကိုကြည့်လိုက်တဲ့အခါကျတော့ဖះလောင်းကပြောပြတယ်သူဟာလူမဟုတ်ဘူးပေါ့ဘာကြောင့်လို့ဆိုရင်သူ့ကြည့်မျက်လုံးကမျက်တောင်မခတ်ဘူးတဲ့ညတည်းရဲ့နဲ့တွေ့ရင်တေချာကြည့်တည်းရဲ့မျက်တောင်မခတ်ဘူးတည်းရဲ့ဆိုမျက်တောင်မခတ်ဘူးเนาะအဲ့တော့သူဟာမျက်တောင်မခတ်ဘူးတဲ့စိုက်ကြည့်နေတတ်တဲ့မျက်လုံးကိုတေချာကြည့်ရင်သူဟာမျက်တောင်မခတ်ဘူးမျက်လုံးကလည်းနီးတယ်တဲ့ပြီးတော့ကြောက်ရွံ့တဲ့စိတ်လည်းမရှိဘူးတဲ့သူမှာအရေးလည်းမထွက်ဘူးနေတယ်ဆိုဟိုကလူသားကအရေးထွက်တယ်သူတို့ကအရေးမထွက်အဲ့ဒီအချက်၄ချက်ကြည့်ကြတဲ့ကဖះလောင်းကဒါလူမဟုတ်ဘူးဆိုတာသူကသိပြီးသားဖြစ်သွားတာမျက်တောင်မခတ်ခြင်းမျက်လုံးနီးရဲခြင်းနော်ကြောက်ရွံ့မှုမရှိခြင်းရဲတင်ခြင်းပေါ့လေသူကရဲတင်လွန်အကြည့်တယ်ရဲတင်လွန်ခြင်းတစ်စိတ်တည်းကရဲတင်နေတယ်နော်ရဲတင်လွန်အကြည့်ခြင်းနော်အဲ့ဒါချိပြီးတော့အရေးမထွက်ခြင်းဆိုတာရတော့အရေးကထွက်မှာမဟုတ်ဘူးပေါ့အရေးမထွက်ခြင်းဆိုတော့ဒီအချက်၄ချက်နဲ့ချိပြီးတော့ဒါဟာလူမဟုတ်ဘူးဘလူမပဲဖြစ်ရမယ်ဆိုပြီးတော့နင်ဘလူမမဟုတ်လားလို့ဆိုတော့ဟုတ်ပါတယ်ဘာဖြစ်လို့ဒီကလေးကိုယူတာတော့စားမလို့တဲ့တော့စားခြင်းလို့ယူတာဆိုတော့ဘုရားလောင်းကဆုံးမတယ်သူများသက်တည်တပ်ပြီးအခုလိုစားတတ်သည့်အတွက်ကြောင့်တန်တရားထဲမှာဆင်းရဲဒုက္ခတွေရောက်တာဖြစ်တယ်။သူများတွေအသက်တွေတတ်တာပဏ္ဏိပါဒအမှုကိုပြုလို့ဒီလိုဘဝမျိုးရောက်တာဒါမျိုးတွေကိုနောက်ထပ်မလုံးနဲ့လို့ငါးပါးတိလလုံအောင်ကျင့်သုံးဖို့ဆိုပြီးဘလူမကိုတရားဟောလိုက်တယ်။ရှုပ်ဝဲချက်တွေအလုံးကိုဖော်ထုတ်ပြီးတော့ပြနိုင်တယ်။မိခင်ရဲ့နှလုံးသားဟာသာသမီတွေပေါ်မှာဘလောက်ထိအောင်အကျဉ်းနာကြီးမားတယ်ဆိုတာကိုလည်းပဲဖော်ပြပြီးတော့မိခင်အစ်စ်ဟာကိုသားသမီးနာကျင်အောင်ဘယ်တော့မှမလုပ်ဘူးရဲရဲစစ်စစ်သားကိုဆုံဆွဲပြီးတော့အရယူသွားတာဒါမိခင်မဟုတ်ဘူးဆိုတာကိုလက်တွေ့ချပြပြီးတော့ဒီနိလန်းနဲ့တရားကိုမှန်ကန်အောင်ဆုံးဖြတ်ပေးလိုက်တာဖြစ်တယ်ပေါ့ဒါသားလူပွဲမှာအမေရင်ဟုတ်မဟုတ်เนาะသူ့သားကိုသားအငင်းပွားမှုတရားကိုဖျားလောင်းမောဒရာပညာရှိရဲခုလိုဆုံးဖြတ်ပေးလိုက်တယ်တဲ့ဒါသူ့ရဲ့တရားစီရင်မှုတွေတကူဒီသတင်းကိုလည်းပဲဘုရင်ကြီးကကြားအမတ်ကြီးကသတင်းပို့အမတ်ဘုရင်ကြီးကတော့တလောက်နဲ့ပဲခြေနှက်လှပြီးမဟောတရာကိုနန်းတော်ခေါ်ခြင်းလှပြီးသို့တော်တေနကအမတ်ကြီးကဒါလေးကဘာဟုတ်သေးတာလိုက်လို့ဆက်ပြီးတော့စုံစမ်းမအောင်ဆိုပြီးတော့ဘုရင်ကြီးကိုအချိန်ဆွဲထားပြန်တယ်အဲ့ဒီလိုအချိန်ဆွဲထားပြီးနန်းတော်မခေါ်ခင်အတွင်းမှာနောက်ထပ်ဆုံးဖြတ်စရာဇလန်တပုတ်ကပေါ်လာပြန်တယ်ပေါ့လူနှစ်ယောက်ရောက်လာတယ်
တယောက်ကအသားမဲပြီးတော့အရက်ကပုတ်ကွာအရက်ပုတ်ဘူးအသားမဲမဲတရေပုံစံနောက်တယောက်ကတော့ဒီကပိတ်တိဆိုတဲ့လူကတော့သူကအရက်ကြီးအရှိကြီးအဲ့ဒီလူကတယောက်ပြီးတော့သူတို့နှစ်ယောက်မှာဒီကတာလာဆိုတဲ့အရက်မောင်းကောင်းကောင်းနဲ့မြို့သမီးတယောက်ဘာပြသနာဖြစ်တုံးဆိုလို့ရှင်ခုနဂေါတကာလဆိုတဲ့ ရပူပူအသားမဲမဲလူကဒါသူစနီးပါသူမိမပါဆိုပြောတယ်ဟိုအရထွားတော့လူကလည်းဒါသူမိမပါလို့ပြောတယ်နှစ်ယောက်အငင်းပွားမှုဖြစ်လာတယ်သူမိမကိုမိမအငင်းပွားမှုဖြစ်လာအဲ့ဒီတရားကိုဆွံဖြတ်မှာဖြစ်တယ်ပေါ့ဒီနေရာမှာလည်းပဲမောဟဒရာပညာရှိကအသိဉာဏ်ကိုသုံးသွားတာသူတို့ဇာလံကဘယ်လိုဖြစ်လာကြတာတုံးဆိုတော့ ခန္ဓာကခေါတကာလလို့ခေါ်တဲ့အသားမဲမဲအရက်ပူပူလူဟာသူများအိမ်ကိုခုနှစ်နှစ်လောက်ကျွန်ခံပြီးတော့အလုံးလုံးမှဒီအမျိုးသမီးကိုသူရလာခဲ့တာဖြစ်တယ်ဒီအမျိုးသမီးနဲ့အိမ်တော်ဖက်ပြီးတော့သူရလာပြီမိဘရထံကိုကရော့ဖို့ဆိုပြီးတော့ပြန်လာတာပြန်လာတာသူ့နာမည်ကိုခေါတကာလလို့ခေါ်တယ်သူနဲ့ ထင်းမြန်ထားတဲ့အမျိုးသမီးကိုတော့ဒီကတာလာလို့ခေါ်တယ်အဲ့ဒါလိုဓမ္မယာနှစ်ယောက်မိဘကိုကရော့ဖို့ဆိုပြီးတော့အိမ်ပြန်လာတဲ့အခါမှာဘာတွေ့တုံးဆိုချောင်းတစ်ချောင်းမူးမြစ်ပေါ့ဘာမှလို့ဆိုရင်တော့အဲ့ဒီလိုမြစ်တစ်မြစ်ကိုတွေ့တယ်မူးမြစ်ကလေးတွေ့တယ်မူးမြစ်ကလည်းရေစည်းတန်တယ်ပေါ့ဘလောက်နဲ့တယ်ဆိုတာလည်းသူတို့မသိဘူးနှစ်ယောက်စလုံးကလည်းရေချောက်တယ်ရေမကူးတတ်ဘူး ရေဘူးကတော့သူတို့ရွာရောက်ဖို့ရတယ်ဒီချောင်းကိုဖြတ်ကူးရမှာဟုတ်ပဲတရားလည်းမရှိဘူးလေးလည်းမရှိဘူးအဲ့တော့ဟိုဘေးရွာသွားဖို့ခက်ခဲကြုံနေတယ်အမှန်ကတော့ချောင်းကတိမ်နေလေးပါတဲ့ရေချောက်တက်တဲ့တူလူဖို့တော့အဲ့နဲ့ကြီးတို့ထင်အဲ့ဒီလိုဓမ္မယာနှစ်ယောက်ကန်းဆက်မှာထိုင်ပြီးတော့ကြံမိုင်းနေတဲ့အချိန်မှာဒီကပိတ်တိဆိုတဲ့အရထွားထွားလူတယောက်ရောက်လာ ရောက်လာပြီးတော့ရောက်လာတော့အဲ့ဒီလူနဲ့မိတ်ဆွေဖွဲ့ပြီးမေးတယ်ဒီမြစ်ကနဲ့တလားဆိုဟာအဲ့ကြီးတယ်ဒီမြစ်ကမတန်နဲ့တယ်ပေါ့မြစ်ထဲမှာလည်းပြီးတော့မိချောင်းနေရှိတယ်မိချောင်းနေရှိတယ်အဲ့ခင်ဗျားကဘယ်လိုသွားမှာတော့ငါနဲ့မိချောင်းနဲ့ကမိတ်ဆွေဖြစ်နေပြီကိစ္စမရှိဘူးငါသွားလို့ရတယ်သူကငါကတော့ဒီထက်ကဖြတ်သွားမှာပဲ အဲ့ဒါဆိုကျွန်တော်တို့ကုညီပါအောင်ကုညီပါအောင်ထမင်းလေးလေးစားပါအောင်ပါတဲ့မုံလေးတွေရိတ်ခါမုံလေးတွေကျွေးပြီးတော့သူ့ကိုချော့မော်ပြီးဟိုဘက်ပို့ခိုင်းဟာဟိုဘက်ပို့ခိုင်းအဲ့ဒီလူကမုံပဲတွေဝအောင်စားပြီးတော့ဟိုကောင်ကဒါဖြင့်ခင်ဗျားတို့နှစ်ယောက်ဘသူအရင်ပို့ရမလို့ဆိုတော့ခေါတကလာကသူ့အမျိုးသမီးကိုအရင်ပို့လိုက်ပါပေါ့ ဘုံပဲသေးစားရည်နဲ့ရိတ်ခါရည်နဲ့သူ့သမီးသူ့မျိုးသမီးကိုအရင်ပို့လိုက်ပါသူ့ကိုနောက်မှလာခေါ်ပါဆိုသူကရည်တဲ့ဆင်ကလေးကအရထွားကြီးကဆောင်းချောင်းထိုင်လိုက်တာဟိုရောက်တော့ရည်နစ်ချင်အောင်ဆောင်ပြီးတော့အဲ့ဒါလို့လုပ်ပြီးတော့ဒီကလူကဟိုလှမ်းပြပစင်နာချီကန်ချေးပါဆိုလို့ဟိုတလောက်ထွားတဲ့လူကြီးတောင်ချီစမ်းလက်ပင်ရောက်နေပြီဆိုပြီးတော့ဟုတ်မှရည်ကတော်တော်နဲ့တာပဲတော်တော်နဲ့တာပဲဆ
간ရောက်သွားလမ်းသွားရင်ကအလဲကောင်းမှာရီးစားစကားပြောသွားတယ်သူကျော်မယ်ဆိုတကယ်လူတကယ်လူနော်ဒီလူဘူးအသားမဲမဲနဲ့နေမဲ့အစာတဲ့သူကသူ့ကိုကောင်းကောင်းထားပါမယ်တဲ့အိမ်သူ့ကိုလက်ခံမယ်ဆိုလို့ရှိရင်သူ့ကိုအိမ်ခေါ်သွားပြီးတော့ဘာမှလောက်ကြိုက်မစားရအောင်အိမ်မှာအလုပ်သမားတွေလည်းရှိတယ်ပက်ဆံလည်းရှိတယ်ကောင်းကောင်းကြွေးထားမယ်ဘယ်နဲ့လုံးသဘောတူလားလို့ဆိုစဉ်းစားတာပေါ့နော်ဒါပြင်ကစဉ်းစားဝင်သွားတော့စဉ်းစားတော့သူ့ကိုမစွန့်ပစ်ဘူးဆိုရင်တော့ပြောတဲ့အတိုင်းဂရီတီပဲဆိုရင်သူလက်ခံမယ်ဆိုအာစိတ်ချငါကောင်းကောင်းကြွေးထားမယ်ဒီလူကဘာမှလုံနိုင်တာလည်းမဟုတ်ဘူးအရက်ကလည်းပူသေးတယ်အသားကလည်းမဲသေးတယ်ကဲသူ့ကိုပြစ်ထားကြအောင်ငါလည်းနှစ်ယောက်
Pong de nha me, so hoa gang yang. Mong bay de zari sabi. Let do every little lunch of her. Hadi vega lua. Nga lama ko in a middle balo doa jaralo. Oh, he be yellow chow de gamma, who web ye like, de web ye like. Now jarro, dejin de visit to me ma pa da visor, ye de tin concha. Concha like a year to do dom mum yo. No? Do dom mum yo no, the carre. She'd have chappy, didn't like that one. Pubu, so chirog at that delay. And I hope I can yell. Who I can yell there, Kajan. How many balloon, how many cobbi, the roneness of Vido, didn't be all that come. Hold up. Let go go, so we do, don't you like? Ah, ah, I view the mean, I call that a mini pass, I low rooms of Vido, Yoro. Ah, let's so Vido, dear, Sagamiaja, Sujane. Mohadraru yona yau la deka, diluni yau babjeta le. No, Mohadra yon yau tore. Paduga, teke, teoga leve, tadu, mute the viva, ho deoga ledu, mute the viva, pione. Ke, Mohadraga, padu ha padu, mute the mile, surago. Shoo wet chenetua. Mira, pa miro, soe. เตี่ยวสิเตี่ยวสิคว่ถาပြီးတော့ကောဋကာလကိုယင်မေးတယ်မင်းနာမည်အဘသူတို့ကောဋကာလမင်းမြို့သမီးနာမည်အဘသူတို့ဒီကတာလာဟောပြီသူ့အမေအဘသူလဲအဖေအဘသူလဲအကုန်လုံးမေးတာမေးတော့ကောဋကာလကတခါတည်းအကုန်ဖြေနိုင်တယ်သူကခုနှစ်နှစ်သူဂျုံခံပြီးတော့မှရလာတဲ့မြို့သမီးသူကုန်ဖြေတယ်ဟောဖြေပြီးတော့ဒီကပိတ်ထီကိုခေါ်မေးတယ် ဒီကပိတ်ထီကိုခေါ်မေးတယ်ဒီမျိုးသမီးနာမည်ဘယ်သူတော့ဆိုရင်သူပြောစရာမရှိတော့မအဟွာဖြစ်သွားနာမည်လည်းမသိဘူးသူကလမ်းမှာတွေ့လာတာလေနာမည်ဟောဒီဘက်ဒီမေးမထားဘူးအဲ့တော့နာမည်ကစီရီယာရန်လောက်ပြီဒါသူ့အမေရဘယ်သူတော့သူ့ဖေရဘယ်သူတော့မေးတော့လည်းပဲပဇာတဲ့တွေ့ရဖမ်းဆိုပြောတော့ဟောလူပြောတာနဲ့ကွဲကုန်ပြီပေါ့နော်တခါဒီကတာလာဆိုတဲ့အမျိုးသမီးကိုခေါ် ခေါ်ပြီးတော့နင်းမေရဘသူတို့နင်းဖေရဘသူတို့မေးလိုက်တဲ့အခါကျတော့ကောဋကာလအဖြေနဲ့သွားကြိုက်တယ်အဲ့တော့ကောဋကာလအဖြေနဲ့သွားကြိုက်တော့အလုံးကိုမှတ်သားခိုင်းထားပြီးတော့မောသရပညာရှိကပြောတယ်ဘသူအဖြေကကြိုက်တာလဲလို့ဆိုကောဋကာလရဲ့အဖြေကကြိုက်တယ်ဒီကပိတ်တာဒီကပိတ်ထီဆိုတဲ့လူတော်ကြီးရဲ့အဖြေကအကုန်လွဲမှားနေတယ်အဲ့တော့ဘသူဟာဒီစနေးမောင်နှံသူ သူအမျိုးသမီးဖြစ်နိုင်တယ်လေဘသူကသူ့အမျိုးသမီးမဟုတ်ဘူးခိုးလာတာဖြစ်ရမယ်အဲ့ဒါကိုလူသူပြိဿတ်ကိုချပြလိုက်ပြီးတော့အားလုံးကနေပြီးဒါခေါ်တတ်ကလာမှတ်နေရဆိုခေါ်တတ်ကလာဘက်ကိုအားလုံးမဲပေးချတယ်ဟောမဲပေးလိုက်တော့မောသရပညာရှိကဒီကပိတ်ထီကိုမှန်မှန်ပြောမင်းပြောတာတွေအကုန်တလွဲတွေကြီးပဲမှန်မှန်ပြောဆိုတဲ့အခါကျတော့ဟုတ်ပါတယ် သူရေးလိုက်အောင်ထိုင်းရင်ကနေရေးစားစကားပြောပြီးခိုးလာခဲ့တာပါသူအဖြစ်ကအဲ့လိုဖြစ်သွားရှုံးသွားเนาะအဲ့ဒါလူအငင်းပွားမှုတရားကိုလည်းပဲတကယ်ကိုဟိုနီလန်းတကြစီရင်ဆုံးဖြတ်ပြီးတော့ပေးတော့တကယ်ကိုတန်တော်ဖြစ်ကြတယ်ပညာရှိမကြီးကပညာရှိစီတရင်ပို့တယ်ပညာကြီးကလည်းခေါ်ဖို့စူးစမ်းတယ် ဒီနေ့ကအမကြီးကလေဒါလေးများပညာရှိမခေါ်နိုင်တော့သေးပါဘူးဆက်ဆုံးသားညပါအောင်ဆိုပြီးအချိန်ဆွဲလိုက်ပြန်တယ်ပေါ့နော်အဲ့ဒါလို့နဲ့ဒါတရားထက်ဖြစ်တဲ့ကိစ္စတွေမဟုတ်ဘူးတနည်းပြီးတနည်းနှစ်ကကြာတော့မှာပေါ့တဖြည်းဖြည်းနော်အဲ့ဒါလို့ဖြစ်ဖြစ်တည်းဟာနောက်တစ်ခုပေါ်လာပြန်တယ်ပေါ့နောက်တစ်ခုဖြစ်ပြက်ကပါတော့ဆိုရင်ယထာနဲ့မြင်းထားနဲ့ပတ်သက်ပြီးပိုင်ဆိုင်မှုအငင်
ဖြစ်လာတယ်အဲ့ဒီငြင်းပွားမှုဖြစ်လာတဲ့အခါမှာတရားရုံးကိုရောက်လာတာအကြောင်းကတော့လူတယောက်ဟာမြို့ပြင်ထွက်ပြီးတော့ရေချိုးဖို့ဆိုပြီးတော့သူ့မြင်းထားအိမ်ကရှိတဲ့မြင်းထားကိုမောင်းပြီးတော့ထွက်လာတာထွက်လာတော့လမ်းမှာလူတယောက်နဲ့တွေ့တယ်အဲ့ဒီလူကယထာနောက်ကဆွဲပြီးတော့လိုက်လာတယ်ကပ်ပြီးတော့လိုက်လာတယ်
ဘာလို့ချင်လို့လဲခမ ्या ကိုအကူညီပေးပြီးတော့ကျောက်ကခမ ्या ရဲ့ဝေယဝဆလှုပ်ချင်လို့ပါဆိုတော့သူကသဘောကျလှုပ်တာပေါ့ဆိုပြီးအဲ့ဒီလူနဲ့မိတ်ဆွေဖွဲ့လမ်းရောက်တဲ့အခါကျတော့ခြုံွယ်လေးနဲ့ပောက်တော့ပေါက်မြန်ရောက်တဲ့အခါပေါ့နော်အဲ့ဒီမှာသူကနောက်ဖေးနောက်ဖေးသွားကြတော့ယထာခဏရပ်ပြီးတော့ခဏနောက်ဖေးသွားမယ်ဆိုပြီးတော့ယထာပိုင်ရှင်ကခြုံွယ်မှာထိုင်းနေတဲ့အချိန်ဒီလူကယထာကိုမောင်းပြေးတယ်မောင်းပြေးတော့ခြုံွယ်ကနေပြီးတော့အ мян ဆွန့်ပြီးထလိုက်ရတာပေါ့ငါယထာဘာလို့မောင်းပြေးတာတုံးဆိုမင်းယထာတခြားနေပါတာငါယထာငါပိုင်နေယထာဆိုပြီးဟိုလူကအတင်းညင်းတယ်အဲ့တော့ယထာတစ်စင်းတည်းကိုသူ့ပိုင်ကိုပိုင်အငင်းပွားမှုတွေဖြစ်လာဖြစ်လာတဲ့အခါကျတော့တရားရုံးရောက်မောဟရပညာရှိကဘယ်သူပိုင်နေဆိုတာဘယ်နည်းနဲ့ဆုံးဖြတ်ရမလဲသူခေါင်းနဲ့စဉ်းစားလိုက်တဲ့အခါမှာဟိုလူတယောက်ကိုအကဲခတ်လိုက်တဲ့အခါမှာအဲ့ဒီလူတယောက်ကခုနလိုပဲပုံသဏ္ဍာန်ကမျက်တောင်မခတ်ဘူးရဲရင်နဲ့အဲ့လူကမျက်တောင်မခတ်ဘူးရဲရင်နဲ့ဒီလူကဟိုရဲတင်းလွားချီတယ်ဟိုတယောက်ကတော့တာမန်လူပဲဆိုတော့အကဲခတ်လို့ရတယ်သို့တော်လည်းပရိသတ်ထင်ရှားအောင်လို့ဆိုပြီးတော့ထင်ရှားအောင်ဘသူပိုင်နေဆိုတာကိုထင်ရှားအောင်ဘာလို့ခိုင်းမလဲသူတို့ကိုမေးတယ်ဟောဒီမှာယထာကိုငါမောင်းမယ်မောင်းတဲ့အခါဟောဒီယထာကိုဆွဲပြီးတော့နောက်ကနေပြီးအပြေးလိုက်ရလိုက်နိုင်တဲ့လူဟာယထာပိုင်ရှင်ပဲဖြစ်မယ်သူကနီးပညာနဲ့ပြောလိုက်တာပြောလိုက်တဲ့အခါကျတော့ကောင်းပါပြီပေါ့အယထာမောင်းသမားတယောက်ကိုခေါ်ပြီးတော့ယထာကိုအတင်းမြင်လဲမြင်ယထာကိုအတင်းမောင်းခိုင်းမောင်းခိုင်းတော့တာမန်လူသားတယောက်ကတော့ခဏပဲပြေးနိုင်မှာပေါ့မောပြီးတော့ယထာလွတ်ပြီးတော့ကြံ့ရစ်တယ်ဟိုတယောက်ကတော့ယထာနဲ့အပြေးလိုက်တယ်ပြန်လာလဲအပြေးပြန်လာတယ်သူကမောတဲ့တရံလည်းမရှိဘူးချွေးလည်းမထွက်ဘူးမျက်လုံးကလည်းမျက်တောင်မခတ်ဘူးဆိုတော့အဲ့ဒီလူနှစ်ယောက်ရဲ့ပုံပန်းတန်တန်ကိုကြည့်လိုက်တဲ့အခါမှာကွဲပြားချလာအဲ့ဒီမှာမောသရပညာရှိကပြောတယ်ဒီလူကယထာပြေးတဲ့နောက်ကိုလည်းယထာကိုယထာမီကိုဆွဲပြီးတော့နောက်ကအပြေးလိုက်တယ်။ပြန်လာတော့လည်းအဲ့ဆွဲပြီးတော့အပြေးလိုက်လာတယ်။အဲ့တော့ဒီလူကမောလည်းမမောဘူး၊ချွေးလည်းမထွက်ဘူး။မျက်လုံးကလည်းပဲမျက်တော်မခတ်ဘူး၊ရဲတင်းလောကြီးတယ်။ဒီလူကလူမဟုတ်ဘူး၊နတ်ဖြစ်ရမယ်။ဟုတ်။ဟိုလူတယောက်ကတော့မောပြီးတော့လဲကြံ့ရစ်တယ်။ဒီလူကတော့လူသားဆိုတာဟာပြန်မမခတ်နိုင်ဘူး၊မောသွားနိုင်တယ်။ဟိုလူကယထာပိုင်ရှင်ဆစ်ဖြစ်နိုင်တယ်။ဆိုတာကိုလူသူပြိတ္တကိုသိစေပြီးတဲ့အခါမှာခုနကမမောတဲ့ရဲတင်းနဲ့ချွေးမထွက်တဲ့လူကိုမေးပြီးတော့မင်းဘယ်သူလဲလို့ဆိုတော့အဲ့ကြတော့ဖြောင်းချက်ပေးတယ်သူဟာတရားမင်းမလို့ပြောတယ်ဘာဖြစ်လို့ဒီလိုလှုပ်တာတော့ဆိုတော့ဘောဓရာပညာရှိရဲ့ဂုံသတင်းတွေကိုတိုးတက်လာအောင်မမှန်ကန်ကဘယ်လိုတရားစီရင်လဲဆိုတာလူသည်ထင်ရှားအောင်ပို့ပြီးတော့ပေါ်ပြူလာဖြစ်အောင်သူကလှုပ်ဆောင်ပေးခြင်းလို့လာပါတယ်လက်ထဲဆေးထိုင်လိုက်တာလည်းသူပဲလေလက်ထဲမှာမောသရာမွေးခါစားလက်ထဲမှာဆေးလေးထည့်ပေးလိုက်တာသူပဲဆေးတောင်လေးထည့်ပေးလိုက်အခုလည်းပဲတရားယထာတရားစီရင်ဆုံးဖြတ်တဲ့နေရာမှာတကယ်တဘာဝအတိုင်းစီရင်ဆုံးဖြတ်တာကိုထင်ထင်ရှားရှားပြခြင်းလို့သူလိုက်တယ်အဲ့တော့တရားဆိုတာတကြံကြမှာဆင်းတာတော့မဟုတ်ဘူးတကြံဆင်းတဲ့တရားတော့မဟုတ်ဘူးเนาะသူကလူလောကနဲ့သူတို့တမရိန္ဒနတ်ပြည်ဆိုတာဆက်ဆက်နေတာဘလို့ဆက်ဆက်နေတော့ဆိုလူပြည်ကလူတွေဟာဒါနကောင်းမှုသီလကောင်းမှုစသည်စောင့်တည်နေကြတဲ့အခါမှာဆိုရင်တမရိန္ဒနတ်ပြည်မှာရောက်လာတဲ့နတ်အစ်တီနဲ့ပို့ပြီးတော့စီကားတယ်တဲ့မြတ်စွာဘုရားကိုတခါတော့ရှောက်ဖူးတယ်ရှင်ဘုရားလောကမှာဖျားပွင့်တဲ့အချိန်ဆိုလို့ရှိရင်တဲ့နတ်ပြည်ဟာစီကားတယ်လို့ကြားဖူးပါတယ်နတ်ဥယေတွေတိုးတက်လာတယ်ဗိမာန်တွေတိုးတက်လာတယ်ဖျားပွင့်တဲ့အချိန်မှာဆိုလူတွေကဒါနကောင်းမှုလုပ်တယ်သီလစောင့်တည်ကြတယ်ဒါကြောင့်မို့နတ်ပြည့်ရောက်တဲ့လူကများတယ်ငရဲကြတဲ့လူကနဲတယ်ငရဲတရိစ္ဆာန်ပြိတ္တာအပေလေးပုံသွားတဲ့ပုဂ္ဂိုလ်ကနဲတယ်အခုလဲရှင်ဖျားပွင့်လာတဲ့နောက်မှာတဲ့နတ်ပြည့်မှာနတ်ဥယျာဉ်တွေတိုးတက်ပါတယ်ဆိုတာကိုလျှောက်ထားဘူးတယ်မြတ်စွာဘုရား
เนาะตูจ้าบุได้ไอ้แม้นับปีมาดีนัตตานัตตมีดิมะพี่တော့ပြောเสียก้าวล่ะเปาะငရဲတို့ဒိဋ္ဌာန်တို့ပြိတ္တဘုံတို့မှာနေပါလာတယ်ပေါ့နတ်ပြည်ကနတ်ဥယျာဉ်တွေတိုးတက်လာတယ်ဆိုအဲ့တော့ तू ကသူ့ရဲ့နတ်ပြည်ကစီကားခြင်းမစီကားခြင်းနဲ့လူဘုံနဲ့ပတ်သက်နေတယ်ဒါကြောင့်မို့လူဘုံနဲ့ပတ်သက်တဲ့အခါမှာတစ်ခါတစ်ခါလူတွေကအကျဉ်းစာရိတ္တပြက်ပြီးတော့ဆိုးသွမ်းလာတဲ့အခါမှာတရားမင်းကလူတွေကိုချင်းချောက်ပြီးတော့တကယ်ကိုကောင်းရကောင်းကြောင်ကိုချင်းတရားကောင်းတဲ့အပေါ်မှာဟိုပုတ်တင်ပေးတတ်တာတွေရှိတယ်အဲကြောင့်ဟိုတချို့ကတရားသာသနာလို့ပြောလို့ရှိကြတယ်တကယ်ကတော့တရားသာသနာရဲ့လို့မဟုတ်ပါဘူးမြတ်စွာဘုရားရဲ့အဆုံးအမတွေနောက်ပိုင်းမှာရော်ရဲလာတဲ့အခါမှာတရားမင်းကလာရောက်ပြီးတော့ရော်ရဲနေတာတွေကိုပြန်ပြီးတော့တတိပေးပြီးတစ်ဖက်ကလည်းချင်းချောက်တယ်တစ်ဖက်ကလည်းပဲလမ်းမှန်ရောက်အောင်လုပ်ပေးတယ်ဆိုတာတွေလူလောကမှာမကြာခဏဒီအဖြစ်ပြက်တွေဟာရှိတယ်ပေါ့တရားမင်းကိုယ်တိုင်ကိုကသူတို့တာဝရိန္ဒာနတ်ပြည်မှာဒီသူတော်ကောင်းလို့သတ်မှတ်ထားတဲ့စံရှိတယ်မိဘကိုလှူကြွေးရမယ်ဆွေမျိုးတွေကိုယ့်ရဲ့အသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ယူသိလေးစားရမယ်စကားပြောချိုသားရမယ်ရရင်ဆိုင်နေမပြောရဘူးเนาะဒီချိုချိုသားသားစကားပြောတတ်ရမယ်နှမျောတွန့်တို့မှုတွေအာမကြည့်ရဘူးမှန်သောစကားကိုပြောဆိုရမယ်ဒေါသတွေမထွက်လွန်းရဘူးဝန်တိုအိတ်တမစ္စရိယာတွေမများရဘူးအဲ့ဒါမှသူတို့လောကမှာသူတို့ကောင်းလို့သတ်မှတ်တယ်လူလောကမှာမိဘလှုပ်ကြွေးတဲ့လူတွေနဲလာသလားလူကြီးသူမတွေယုံသေးတဲ့ပုဂ္ဂိုလ်တွေနဲလာသလားတရင်သီလစောင့်ထိုင်တဲ့ပုဂ္ဂိုလ်တွေနဲလာသလားဆိုတာအမြဲတမ်းစောင့်ကြည့်ပြီးတော့နဲလာတဲ့အခါမှာဝင်ရောက်ပြီးတော့တံပတ်တင်းပေးတာမျိုးတွေဖြစ်တယ်ပေါ့အဲ့တော့သူတော်ကောင်းတွေဆိုလို့ရှိရင်လည်းဝင်ရောက်ပြီးအားပေးမှုပြုခဲ့တာတွေလည်းရှိတယ်။ဘာကြောင့်ဒါတွေလှုပ်တာတော့ဆိုနတ်ပြည်နဲ့လူပြည်ဟာဆက်ဆက်နေတယ်။ဆက်ဆက်နေသည့်အတွက်ကြောင့်ဒီလိုလှုပ်တယ်ဆိုတာဒါသဘာဝကြားတယ်။နော်။ရော့ရော့ရဲရဲဖြစ်ပြီးနတ်ပြည်မှာနတ်ဥယျာဉ်တွေနဲလာပြီးဆိုရင်ဒီလှုပ်ကိုလှုပ်မှာပဲသိချားတယ်သိကြတယ်ဒါကြောင့်မလို့အဲ့ဒါတွေလှုပ်ဆောင်မှုအတွက်တရားမင်းကြီးကလူပြည်ကိုဆင်းဆင်းလာတတ်တယ်ပေါ့ဆင်းနေဆိုတာသူတို့အတွက်ကအချိန်နေအများကြီးယူရတာမဟုတ်ဘူးနတ်ဆိုတာပြုတ်ခနဲ့ပေါ်လာတယ်ပြုတ်ခနဲ့ပြန်ပြောက်သွားနိုင်လူပြည်နဲ့ဆက်ဆက်ပြီးတော့နေတာဖြစ်လို့ပုံမထဒေဝါလို့လည်းခေါ်လို့ရတယ်သူတို့ကအေးအဲ့ဒါလို့အခုလည်းပဲဖျားလောက်မောဒရာပညာရှိရဲ့ပညာအစွမ်းစားတွေလူလောကမှာပို့ပြီးတော့ပေါ်လွင်ထင်ရှားလာစေဖို့ရာအတွက်အခုလိုတရားဆုံးဖြတ်မှုပေါ်ပြူလာဖြစ်စေဖို့သူကိုယ်တိုင်ကဒီတရားခံလုပ်ပြီးတော့နော်တရားတစ်ပေါင်မှာတရားခံအဖြစ်နဲ့တရားခွင့်ရောက်လာတာဖះလောက်ပညာရှိကိုချီးမွမ်းမှုမြင့်တင်မှုဆိုတဲ့ရည်ရွယ်ချက်နဲ့လာတာအဲ့ဒါလိုလာပြီးချီးမွမ်းထောမနာပြီးတရားတောင်မှပဲဒီအမားလုပ်လို့မရဘူးဆိုပညာရှိမောဟဒရာအမတ္တမမောဟဒရာပညာရှိဟာအလွန်ပဲပညာရှိပါပေတယ်ဆိုတာကိုချီးမွမ်းထောမနာမှုကိုပြုကြဒီသတင်းကိုဘုရင်ကြီးကလည်းကြားတော့အလွန်ကိုအံ့ဩပြီးနန်းတော်ကိုခေါ်ဖို့တေနကအမတ်ကြီးနဲ့တိုင်ဝင်လိုက်တဲ့အခါမှာအရှင်မင်းကြီးစောပါသေးတယ်နော်အကယ်၍မောဟဒရာနန်းတော်ရောက်လာလို့ရှင်သူတို့ရဲ့ဒီခုံသိက္ခာတွေကကြာဆင်းသွားမှာဆိုလိုရင်းကတော့ तू อ่ะမောဒရာပညာရှိရဲ့ပညာကိုမနာလိုတဲ့အိဒါဖြစ်ချင်း तू ကြလာ तू ရရှိထားတဲ့ယာဓုပေါ်မှာမစ္စရိယဖြစ်ချင်းဆိုတာဒီကြောင့်မို့လို့အခုလို့အချိန်ဆွဲပြီးတော့ဘုရင်ကြီးကိုမခေါ်ဖို့ရာအတွက်အချိန်ဆွဲပြီးတော့အမြဲတမ်းပိတ်ပင်ပိတ်ဆို့နေတာအတေနကအမတ်ကြီးကဒီလိုလောက်ခဲ့တာဖြစ်တယ်ပေါ့အေးဒီဇာလနဲ့ကိုကြည့်လိုက်မယ်ဆိုလို့ရှိရင်မောဒရာပညာရှိဟာစစအရာရာတမန်ကိစ္စလေးတောင်မှပဲသူကိုယ်တိုင်သိဉာဏ်နဲ့သိတော်လဲပဲသူ့ရဲ့ဆုံးဖြတ်ပုံလေးဟာအများပေါ်မှာထင်ထင်ရှားရှားမှတ်သားနိုင်လောက်အောင်ဒီမိုကရေစီကြကြအားလုံးကလက်ခံနိုင်တဲ့ဆုံးဖြတ်ချက်ကိုသူဆုံးဖြတ်မှုကိုပေးခဲ့တယ်ဆိုတာဟာအင်တာမ
မှတ်သားစရာကောင်းတယ်တရားချက်ခင်သူတော်ရှင်ပြိတ္တာပေါင်းတို့ဘောဓရာပညာရှိနေသူဤပညာစွမ်းအားရိဟာအမခန့်ကြီးကျယ်လာတာကိုသိရှိအားကြပြီးတော့မိမိတို့ကိုယ်တိုင်လည်းပဲပညာရှိဖြစ်အောင်တို့တွေကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုယ်စီကိုယ်စီတတိထားပြီး ပညာစွမ်းပကားတွေမြင့်မအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝမြာစွာချမ်းသာကြပါစေချမ်းသာကြပါစေတတဝမြာစွာတတဝမြာစွာ ဘိယံကွာဘိယံကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာဤချံမေတ္တာဤချံသုံးငါဖြံသုံးငါဖြံဉာဏ်ကြပါစေဉာဏ်ကြပါစေမေတ္တာဤချံမေတ္တာဤချံသုံးငါဖြံသုံးငါဖြံဉာဏ်ကြပါစေဉာဏ်ကြပါစေ သက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေသက်ရှိကြမ္မာသက်ရှိကြမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြေပါစေလူရဆန္ဒပြေပါစေ ဖောလန္တာဒုက္ခပင်ကစားမေတ္တာဘုံနေတုသင်္ကမ မနောတရတိသဗ္ဗေတံဘဝယံတုသူကနကမေတ္တာပုံနှင်းတုသင်္ကမစုပေါင်းပို့အမေတ္တတဟုရောင်မြူပဝင်းငွေလာမင်းနှင့်ရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥတ္တုံနှောစုံမြတ်စွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်ဤကြည်လင်းသည့်ရေစင်ပြည်တင်းစိန်နှလုံးတည်းဟုသောရေအိုင်ကြီးအတွင်း၌ ဒုက္ခပင်ကစားစင်ထော်ရဤမြကြည်သာသာယာပွင့်လန်းချမ်းသာဒုက္ခတိဟုသောကုမုဒ္ဒရာကြပါနုသည်ဖောလန္တဝန္တရွှေမြို့ဝမုံလူလျက်ကြည်နူးပွဲကြုံဖူးပွင့်ညကုန်သည်ဖြစ်၍ဒုက္ခနကလေအောင်လေးတဲ့ရောရှက်သင်ပြန်ပိတိတိဟုသောယနန်းတို့သည်ဘဝယံတုကောင်းစွာမသွေကြိုင်လန်၍နေကြပါစေကုန်သတည်း သာဓုသာဓု